အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါနာမည်ကျော်ဘောလုံးသမားကြီးဖြစ်တဲ့ Andre Iniesta ကတော့သူ့ရဲ့ကစားသမားပွားကိုအပီးတိုင်အနားယူဖို့ဆုံးဖြတ်ပါပြီလာမယ့် October 10ရက်နေ့မှာ Iniesta ကသူ့ကစားနေတဲ့ဘောလုံးကကနေအပီးတိုင်ဆုံးခွာဖို့ဆုံးဖြတ်ထားသူဖြစ်ပြီးတော့အသက်40ရေရှိတဲ့ Iniesta ကတော့ကစားသမားပွားမှာအောင်မြင်မှုများစွာရရှိခဲ့သူလည်းဖြစ်တဲ့ကမ္ဘာဖလားပြိုင်ပွဲရဲ့ Final Euro ပြိုင်ပွဲရဲ့ Final Champions League Final Copa del Rey Final အပါအဝင် Super Cup Final နဲ့ Final အားလုံးရဲ့အကောင်းဆုံးပုံသမားဆုကိုရရှိခဲ့ဖို့တူဒီတော့ကစားသမားလည်းဖြစ်တယ်အနာစာအသင်းကတော့သူတို့ရဲ့နာမည်ကျော်စူပါစတာခရစ်စတီယာနိုရော်နယ်ဒိုကိုသက်တမ်းထပ်တိုးဖို့စတင်ဆွေးနွေးနေပါတယ်ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမဲ့ရော်နယ်ဒိုကိုအနာစာကအနည်းဆုံး2နှစ်သက်တမ်းတိုးမှာဖြစ်သလိုရော်နယ်ဒိုကိုယ်တိုင်ကလည်း2026ကမ္ဘာဖလားပြိုင်ပွဲဝင်ခွင့်ရဖို့သူ့အနေနဲ့အနာစာအသင်းမှာဆက်ကစားဖို့ဆုံးဖြတ်ထားတယ်လို့ဆိုလိုက်တယ်ရယ်မက်ဒရစ်အသင်းကတော့လာမယ့်ဝရသီမှာဘိုးနောက်ခံလူတစ်ယောက်ခေါ်ယူဖို့ဆုံးဖြတ်ထားတဲ့အချိန်လက်ရှိမှာတော့သူတို့စောင့်ကြည့်တဲ့သူအေဗာတန်အသင်းရဲ့အင်္ဂလန်နောက်ခံကစားသမား Jared Bradway ပဲဖြစ်ပါတယ်ဒီကစားသမားကိုပြီးခဲ့တဲ့နေရာဒီတုန်းက Manchester United အသင်းကခေါ်ယူဖို့စိတ်ဝင်စားခဲ့တာဖြစ်ပြီးတော့ Real Madrid အသင်းကစိတ်ဝင်စားပြီးကြိုးပမ်းပွဲရှိကြောင်းဖော်ပြလည်းရှိတယ် Carlo Ancelotti ကတော့အခု club အသင်းကသူတို့ရဲ့ကွင်းလည်ကစားသမား Aurelio Tchouaméni ကိုသက်တမ်းထပ်တိုးဖို့လုပ်နေပါတယ် Premier League club Liverpool ကသူ့ကိုစိတ်ဝင်စားပြီးပေါင်66တန်းလောက်နဲ့ခေါ်ယူပွဲရှိတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြခဲ့ပြီးနောက်အန်ချယ်လော့တီကတော့သူတို့ရဲ့ကစားသမားကိုအမြန်ဆုံးသက်တမ်းတိုးဖို့အသင်းကိုတောင်းဆိုထားတာလည်းဖြစ်တယ်ဘာဆိုနာအသင်းကလူငယ်ကစားသမားလေးလမင်ယမားကိုသက်တမ်းထပ်တိုးမှာပါပါရစ်စိန့်ဂျာမင်အသင်းကပြီးခဲ့တဲ့နွေရာသီလကယူရိုတန်းနေရာချုံနဲ့ကမ်းလှမ်းခဲ့ဘူးသူတို့ဆော်ဒီကလပ်သစ်တွေရဲ့ကမ်းလှမ်းမှုတွေကိုဒါသူတို့ဘက်ကအမြန်ဆုံးဖြေရှင်းခြင်းနဲ့အတွက်ယမားကိုသက်တမ်းထပ်တိုးဖို့စပြီးတော့ဆွေးနွေးနေပြီဖြစ်တယ်ဘာဆိုနာအသင်းကမေဆန်ဂရင်းဝုဒ်ကိုလာမယ့်နွေရာသီမှာခေါ်ယူဖို့ပြတ်မှတ်ထားမှာလည်းဖြစ်တယ်အသက်23နှစ်ရွယ်ရှိတဲ့အင်္ဂလန်တောင်ပိုင်းကစားသမားကမာဆေးအသင်းကိုပြောင်းရွှေ့ခဲ့ပြီးခြေစွမ်းပြတာဖြစ်ပြီးတော့ဘာဆိုနာကသူ့ကိုခေါ်ချင်နေကြောင်းဖော်ပြလည်းရှိတယ်အက်တလက်တစ်ကလပ်ဘီဘာအိုရဲ့တောင်ပိုင်းကစားသမားနီကိုဝီလျံကိုဘာဆိုနာနဲ့အပြိုင်ဂျူဗန်တက်စ်ကလည်းလူချင်းကြောင်းဖော်ပြလာတယ်ဒီကစားသမားကပြီးခဲ့တဲ့ယူရိုပြိုင်ပွဲအပြီးမှာဘာဆိုနာအသင်းကိုပြောင်းရွှေ့ပွဲရှိတယ်လို့သတင်းတွေတက်ခဲ့သလိုပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိခဲ့ပြီးမှာAthletic Club မှာတရားသည့်ဆက်နေဖို့ဆုံးဖြတ်ခဲ့တာပါအခုလက်ရှိမှာတော့ Serie A ထိပ်သီး Club Juventus က Barcelona နဲ့အပြိုင်ခေါ်ချင်နေတာလည်းဖြစ်တယ် AC Milan အသင်းကတော့သူတို့ရဲ့ဘယ်နောက်ခံကစားသမား Theo Hernandez ကိုသက်တမ်းထပ်တိုးမှာပါဒီကစားသမားကိုလိုချင်တဲ့ Premier League Club တွေရှိတာမှန်ပေမဲ့ Hernandez က Milan မှာပြိုလျှင်နေတဲ့အတွက် AC Milan အသင်းနဲ့ကာလရှည်ကြာသက်တမ်းထပ်တိုးတော့မှာလည်းဖြစ်တယ်ကမ္ဘာဘောလုံးပွဲချုပ် FIFA ကကင်မရွန်လဝေးစင်အသင်းရဲ့ဘောလုံးပွဲချုပ်ဥက္ကရာ Samuel Eto'o ကို6လပွဲကြီးခွင့်ပိတ်ပင်လိုက်ပြီဖြစ်တယ်အဓိကကတော့ကင်မရွန်လဝေးစင်အသင်းရဲ့ပွဲစဉ်တွေမှာမက်စကော့အပါဝင်တောင်းရှိသူတွေနီးပြအဖွဲ့ဝင်တွေကိုဝင်ရောက်ဆွတ်ဖက်မှုအပါဝင်သူ့ရဲ့ behavior ကြောင့်ကမ္ဘာဘောလုံးဖွဲ့ချုပ်ကသူ့ကိုကင်မရွန်ပွဲစဉ်တွေကိုမကြည့်ဖို့အတွက်6လပိတ်ပင်ခဲ့တာလည်းဖြစ်တယ်ထော်တန်ဟော့စပါတင်ရဲ့အန်ချီကိုဘိုဆိုဂိုကူကမန်ယူနိုက်တက်ကိုနိုင်တဲ့နိုင်ပွဲကသူတို့အသင်းရဲ့ယာတီကိုစတင်အပြောင်းလဲလုပ်မဲ့အလှည့်ပြောင်းဖြစ်ကြောင်းဆိုလိုက်တယ်စပါကယာတီစာပိုင်းမှာရုန်းကန်နေရခဲ့ပြီးမှဒါအဝေးကွင်းပထမဆုံးနိုင်ပွဲအဖြစ်စပါအနေနဲ့ယူနိုက်တက်ကိုနိုင်ခဲ့တာဖြစ်ပြီးတော့အန်ချကတော့သူတို့အသင်းရဲ့အကောင်းဆုံးပုံစံကိုပြန်ပြီးတော့တွေ့မြင်ရပြီးတော့လမ်းကြောင်းမြန်ပေါ်ပြန်တက်လာဖို့ရှိပြီလို့ဆိုလိုက်တယ်ထော်တန်ကအခုလလုံးအစင်မှာသူတို့အသင်းရဲ့တောင်ပန်သားမဦးဒိုဂီရဲ့ဒဏ်ရာပြဿနာကိုစိုးရိမ်နေတယ်ဟိုတနေ့တုန်းကပထမပိုင်းပြီးမှလူစားလဲခဲ့လို့စပါအသင်းအနေနဲ့အသင်းကောင်းဆောင်ယူမင်ဆိုးရဲ့အခြေအနေကိုလည်းစောင့်ကြည့်နေဆဲဖြစ်ပြီးတော့ဒီစားမနှစ်ယောက်ကိုတော့ဒီတစ်ပတ်ပရီးမီးယားလိမှာပြန်ပါဖို့မျှော်လင့်ထားတယ်လို့ဆိုထားပါတယ်လီဗာပူးအသင်းကတော့မိုဟာမက်ဆာလတ်ကိုဆုံးရှုံးသွားမယ်ဆိုတဲ့သတင်းတွေတက်လာခဲ့ပြီးနောက်ဆာလာရဲ့အနေထားကိုတောက်လျှောက်သူတို့ဘက်ကစပြီးတော့စုံစမ်းနေတယ်အထူးသဖြင့်မိုဆာလတ်အသင်းမှာသက်တမ်းတိုးမလားအစားချုပ်မတိုးဘဲအသင်းကထွက်သွားမလားကိုသူတို့ဘက်ကအတိအကျအဖြေရဖို့စောင့်မျှော်နေစေဖြစ်တယ်လီဗာပူးအသင်းရဲ့နောက်ခံကစားသမားဂျိုကိုမက်ကိုညူကာဆယ်ယူနိုက်တက်ကလူချနေပါတယ်24နှစ်ရွယ်ရှိတဲ့ဒီနောက်ခံကစားသမားကပါဝင်ကစားခွင့်မရလို့အသင်းကထွက်ခွာနေတာဖြစ်ပြီးတော့ညူကာဆယ်ကဂျိုကိုမက်ကိုလူချလည်းဖြစ်တယ်လီဗာပူးအသင်းရဲ့အသင်းကောင်းဆောင်ဗာဂျယ်ဖန်ဒိုက်ကတော့သူ့အနေနဲ့ကလပ်အသင်းနဲ့စာချုပ်သက်တမ်းထပ်တိုးတဲ့အခါမှာ3နှစ်စာချုပ်ထိလိုချင်တယ်လို့ဖော်ပြလည်းရှိတယ်ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံ
တော့မယ် virtual vantage ကအ ਨੇ ဆုံးစာချုပ်တက်တန်တူတာကို၃နှစ်အထိသူ့ဘက်ကအလိုရှိနေတယ်လို့ဖော်ပြထားပါတယ် Man United က Eric Ten Hag ကိုယာရုကထုတ်ပယ်ရင်ကုန်ကြမယ်ကုန်ကြစေးကပေါင်18တန်းကျော်အထိပေးရဖို့ရှိတယ် Ten Hag နဲ့ချုပ်ဆိုကြတဲ့စာချုပ်ရဲ့ရိုးချင်းငွေအပါအဝင်အခြားခံစား권တွေအတွက်တကယ်လို့ United က Eric Ten Hag နဲ့လမ်းကွဲမယ်ဆိုရင်ပေါင်18.5တန်းအထိပေးရမှာလည်းဖြစ်တယ် Manchester United အသင်းရဲ့နီးပြယာရုကိုစိတ်ဝင်စားမှုအပြည့်ရှိကြောင်းအင်္ဂလန်နီးပြဟောင်း Gareth Southgate ကဆိုလိုက်တယ် Southgate ကိုအစောပိုင်းတုန်းကအခြားကလပ်အသင်းငယ်လေးတွေကကမ်းလှမ်းမှုတွေရှိနေသည့်တိုင်အောင် Manchester United လိုအသင်းကြီးတွေကိုသာသူ့အနေနဲ့စောင့်နေတဲ့အတွက် Southgate က United ရဲ့နီးပြဖြစ်ဖို့အတွက်တဟတရမှာရေပန်းစားနေသလိုဒီနီးပြယာရုကိုစိတ်ဝင်စားကြောင်း Daily Star မှာဖော်ပြထားတယ် Man United အနေနဲ့တကယ်လို့ Eric Ten Hag ကိုထုတ်ပယ်ခဲ့ရင်ယာတီကုံထိယာယီနီးပြနဲ့ခီးဆက်နိုင်ပွဲရှိကြောင်း Times ကသုံးသပ်ထားတယ်လက်ရှိမှာတော့ Club ရဲ့လက်ထောက်နီးပြဖြစ်တဲ့ Ruben Nistelrooy ကို Eric Ten Hag နဲ့လမ်းခွဲခဲ့ရင်အစားထိုးပွဲရှိပြီးတော့မှယာတီကုံမှာနီးပြအပြောင်းလဲကိုပဲလုပ်တိုင်ပွဲရှိတယ်လို့သုံးသပ်ထားတာလည်းဖြစ်တယ် Arsenal သင်းနဲ့စာချုပ်သက်တမ်းကုံဆုံးတော့မဲ့ Thomas Partey ကို City ထိပ်သီးနှစ်သင်းကလိုချင်နေပါတယ်32နှစ်ရွယ်ရှိတဲ့ Partey က2025နှစ်ရာသီမှာ Club ကထွက်ခွာတော့မှဖြစ်ပြီးတော့ကလပ်သင်းတွေနဲ့အခုလောလောဆယ်ထိတက်တန်းတိုးစာချုပ်ကမ်းလှမ်းထားခြင်းမရှိသေးတာပါဒီနေရာမှာ City ရဲ့ကလပ်တွေဖြစ်ကြတဲ့ Inter Milan နဲ့ Juventus ကတော့ Arsenal ရဲ့ကွင်းလယ်ကစားမကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ဖို့လုပ်နေတယ် Mikel Arteta တို့ကအခု Brazil Club Palmeiras ရဲ့နောက်ခံကစားမ Vitor Reis ဆိုတဲ့ chart တိတ်လေးကိုလည်းစိတ်ဝင်စားနေပါတယ်အသက် 18 နှစ်ပဲရှိတဲ့ဒီကစားမကို Edu ရဲ့အဆက်အသွယ်နဲ့ Arsenal သင်းကခေါ်ယူဖို့စိတ်အားထက်သန်နေသူ Real Madrid နဲ့အပြိုင်လူရပွဲရှိတယ် Arsenal သင်းတွေနဲ့အခုလက်ရှိမှာ Inter Milan သင်းရဲ့ไอซิมูมาร์เคสตูรันကိုလည်းသူတို့ရဲ့နံပါတ်1ပြစ်မှတ်အဖြစ်ခေါ်ယူဖို့လိုရသည်မှာပြစ်မှတ်ထားတာပါတယ်။28နှစ်သားကအင်တာမီလန်အသင်းမှာခြေစွမ်းပြနေပေမဲ့ကလပ်ဘက်ကသူ့ကိုဈေးသက်သာနဲ့ပဲနာမည်လိုရသည်မှာကြိုးပမ်းနေသလိုတစ်ဖက်ကအက်စတိုဗီလာအသင်းရဲ့နေပြဦးနှိုင်းကလည်းသူ့ကိုလိုချင်နေတာပါ။မန်ချက်စတာစီးတီးကတော့ဒဏ်ရာသွားတဲ့ရိုဒရီနီယာအစားထိုးဖို့ဆုံးဖြတ်ထားပြီးဖြစ်တဲ့အချိန်မှာဘာစလိုနာသင်းရဲ့ကွင်းလယ်ကစားမဖရန်ကီဒီယောင်းကိုသူတို့တာဂက်ထားလျက်ရှိတယ်။ဖက်ဂွာဒီယိုလာကဒီယောင်းကိုသဘောကျတယ်။ဒီယောင်းကိုယ်တိုင်ကလည်းစာချုပ်က2026မှာကုန်မှာဖြစ်တဲ့အတွက်တစ်ဖက်ကဘာစလိုနာကသူ့ကိုရောင်းထုတ်ပွဲရှိတဲ့အချိန်မှာတစ်ချိန်တည်းမှာပဲမန်စီးတီးကသူ့ကိုလိုချင်နေတာလည်းဖြစ်တယ်။တကယ်လို့ဂွာဒီယိုလာသာခွင့်ပြုရင်ဂျူစတုန်းကရိုဒရီရဲ့နေရာကိုအစားထိုးကစားချင်တယ်လို့ဆိုလိုက်တယ်။သူ့အနေနဲ့ဒီကွင်းလယ်ကစားပိုင်းအတွက်ကစားနိုင်မယ်လို့ယုံကြည်မှုအပြည့်အဝရှိပြီးတော့အဲ့ကွင်းလယ်နေရာအတွက်ဂွာဒီယိုလာတာအသုံးပြုမယ်ဆိုရင်ကစားပေးဖို့အသင့်ရှိတယ်လို့ဆိုပါတယ်။မန်ချက်စတာစီးတီးကသူတို့ရဲ့ကိုယ်တော်အက်ဒါဆင်ကိုတက်တန်းထပ်တိုးဖို့လုပ်နေပါတယ်။2026မှာစာချုပ်တက်တန်းကုန်ဆုံးမဲ့အက်ဒါဆင်ကပြီးခဲ့တဲ့နွေရာသီတုန်းကဆော်တီကလပ်အေဒီအက်အသင်းနဲ့စကားပြောဆိုခဲ့တာဖြစ်ပြီးတော့စီးတီးကသူ့ကိုဆက်ထိန်ထားနိုင်တာဖြစ်တယ်။ဒါပေမဲ့စီးတီးကသူ့ကို2026ကနေ29တိရှိမဲ့အနည်းဆုံးတစ်နှစ်တက်တန်းထပ်တိုးပြီးတော့ကလပ်သင်းမှာဆက်ထားဖို့တဲ့ဆွေးနွေးနေတာလည်းဖြစ်တယ်ချက်စီသင်းကလက်ရှိမှာဗစ်တာအိုစီမန်ကိုတောက်လျှောက်စိတ်ဝင်စားနေတယ်စောင်းရသည့်ဈေးကွက်မှာဂါလာဆာရီကနေပြန်ဖို့မရှိပေမဲ့လာမယ့်နေရာဒီမှာတော့အသင်းကိုပြန်တဲ့အချိန်မှာချက်စီကသူ့ကိုခေါ်ချင်နေတာဖြစ်တယ်ဒီကစားမရဲ့ယိုကြီးစာချုပ်ကလာမယ့်2025နေရာဒီမှာယူရို85သန်းပဲရှိမှာဖြစ်ပြီးတော့ချက်စီအသင်းကအိုက်ခွင့်ရီကိုစောင့်မျှော်နေစေဖြစ်တယ်ချက်စီနေပြအန်ဆိုမာရက်စကာကတော့ရာသီစားပိုင်းမှာရလက်တွေကောင်းနေသည့်တိုင်အောင်သူတို့အတွက်ကစားရမယ့်ပွဲချက်တွေအများကြီးရှိနေပြီးတော့ဒီပွဲစဉ်တွေကိုသူတို့အနေနဲ့လုံလောက်တဲ့ယုံကြည်မှုနဲ့ဖြတ်သန်းလိုက်မယ်လို့ဆိုလိုက်တယ်။ချက်စီကရာသီစမှာမန်စီးတီးကိုရှုံးပြီးတော့ Crystal Palace ကိုတည်ကြထားပြီးတဲ့နောက်ပိုင်းမှာလက်ချက်ပွဲတွေကိုတောက်လျှောက်နိုင်ထားပြီးတော့မှကလပ်ဘက်ကရာသီအစကိုယုံကြည်မှုအပြည့်နဲ့စဖို့ကြိုးပမ်းနေတာပါ။ချက်စီသင်းရဲ့ share ပိုင်ရှင်တယောက်ဖြစ်တဲ့ Topo Lee နဲ့ Adbali တို့ကထိပ်ပိုင်းမှာပြဿနာတွေရှိနေသည့်တိုင်အောင် Club ရဲ့ကွင်းသစ်စီမံကိန်းအပါအဝင်အသင်းတိုးတက်မဲ့လမ်းကြောင်းတွေကိုနှစ်ဦးပူးပေါင်းဆောင်ရွက်နေစေဖြစ်တယ်လို့ဆိုလိုက်တယ်။သူတို့နှစ်ယောက်ကအချင်းချင်းမတည့်လို့ကိုယ့်ရဲ့ share တွေကိုအပြိုင်ဝယ်ဖို့ကြိုးပမ်းနေတဲ့အချိန်မှာချက်စီသင်းရဲ့ကွင်းသစ်စီမံကိန်းကိုလည်းသူတို့ဘက်ကအရှိန်ဟုန်မြင့်ကြိုးပမ်းနေစေဖြစ်တယ်။Everton အသင်းကတကယ်လို့များရှုံတိုင်းနဲ့လမ်းခွဲခဲ့ရင်ပိုင်ရှင်သစ်တွေကအရင်နီးပြဟောင်း David Moyes ကိုပြန်လဲခန့်ဖို့စိတ်ဝင်စားလေးရှိတယ်ဒီနေရာမှာ Chelsea နဲ့ Brighton ရဲ့နီးပြဟောင်း Green Potter လည်းဒီနီးပြရာထူးကိုစိတ်ဝင်စားတဲ့အချိန်မှာ Everton ကတော့ရှုံတိုင်းနဲ့လမ်းခွဲမယ်ဆိုရင်တော့ David Moyes ကသူတို့အသင်းတော်ဆုံးဖြစ်တယ်ဆိုပြီးတော့ Times ကဖော်ပြထားပါတယ် Wolverhampton ရဲ့တောင်ပံကစားမပါဘလိုဆလာဗီယာကတော့ကလပ်ကထွက်ခွာတော့မှာပါ။လာမယ့်ဇန်နဝါရီကာလမှာပဲဆလာဗီယာတယောက်လာလီဂါကလပ်ဆဗီယာအသင်းကိုပြောင်းရွှေ့ဖို့ဆုံးဖြတ်ထားပြီးတော့ဒီအသင်းကိုပြောင်းဖို့စပြီးတော့စကားပြောဆိုနေပြီဖြစ်ပါတယ်။ Crystal Palace ကလည်းစာချုပ်သက်တမ်းနှစ်နှစ်တောင်မကျန်တော့တဲ့အသင်းကောင်းဆောင်နောက်ခံလူမခေဟီကိုရောင်းထုတ်မှာပါ။တကယ်လို့
တက်တမ်းမတိုးတော့ဘူးဆိုရင်2026မှာကုန်မဲ့မာကေဟီကိုပယ်လစ်ကအနည်းဆုံးတန်း80 80ရရင်ရောင်းထုတ်သွားဖို့ရှိပြီးတော့လက်ရှိနေထားရလစ်ဗာပူးနဲ့နျူကာဆယ်အသင်းတွေကမာကေဟီကိုစိတ်ဝင်စားနေတာဖြစ်ပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားသင့်ပါ။အားလုံးကျေးဇူးတင်ပါတယ်။